အချိန်ရှိခိုက်လုံလာဆိုင်နေမင်းကြီးသည်အရှိတ်ကောင်းငင်မှထွက်၍တဖြည်းဖြည်းမြင့်တက်လာ၏နေမွန်းတဲ့ချင်းကိုလွန်းသောအနောက်ဘက်ကောင်းငင်သို့တရွေ့၍ကျဆင်းပြောက်ွယ်သွား၏အချိန်သည်တရဇက်မရမနာတရွေ့၍သွားနေသည်ရှနာနေသည်ဟုမရှိပညာရှာသူအလုံးလို့သူအောင်မြင်လို့သူကြီးပွားလို့သူတို့သည်အချိန်နှင့်အညီကြိုးစားအထောက်ကြရန်လိုအပ်ပေသည်အချိန်ရှိခိုက်လုံးလဆိုင်သူများသည်အချိန်ဤတန်ဖိုးကိုတည်သူများဖြစ်၏အချိန်ကိုအကျိုးရှိအောင်အသုံးချသူများဖြစ်၏ထို့ကြောင့်အချိန်နှင့်အမျှတန်ဖိုးရှိနေကြသည်ပြည်ဤသောလူညံ့များသည်အချိန်ဤတန်ဖိုးကိုမသိအချိန်ကိုအကျိုးရှိအောင်အသုံးမချတံမိုးရှိသောအချိန်များကိုမေမေလျော့လျော့ပေါ့ပေါ့ဆတ်ဆတ်နေအလဟတ်ကုံဆုံးစီသူများဖြစ်၏ကုံလွန်သွားသောအချိန်ကိုပြန်ယူ၍မရလူမိုက်နောက်မှနောင်တရအစိုးတကဲ့သို့ကုံလွန်သွားသောအချိန်ကိုတန်တပူဆွေးနေခြင်းထက်ရှိနေသောအချိန်ကောင်းများကိုအချိန်ဤထက်ကုန်မသွားစေရန်တတိထားသင့်သည်လက်ရှိအချိန်ကိုကောင်းချိုးရှိအောင်အသုံးချသင့်သည်အချိန်သည်အရေးကြီးကြောင်းအချိန်ကိုအချိန်ဤမကုံဆုံးစေကြောင်းလူတိုင်းတို့လိုပင်သိကြသည်အချိန်မပြုံးနှင့်ဆိုသောစကားကိုလူတိုင်းတို့ပဲပြောနေကြသည်သို့သောတကယ်တမ်းလက်တွေ့ဘဝတွင်မူလူများစွာတို့သည်လက်ဖက်ရည်ဆိုင်သွားထိုင်ခြင်းအချင်းချင်းဝိုင်းပွေ၍အချိန်ဤသောစကားများကိုပြောဆိုခြင်းငေးငိုင်ခြင်းတွေ့ဝေခြင်းအပြော့အပါတော်လာလဲပတ်ခြင်းတို့ဖြင့်သာအချိန်ဖြုံးနေချသည်ကများပေသည်အချိန်ကိုတန်ဖိုးရှိစွာအသုံးချသူနေပါလာပါသည်အချိန်တန်ဖိုးကိုသိယုံသာသိ၍ပြောယုံသာပြောနေခြင်းဖြင့်ကောင်းကျိုးမရနိုင်အချိန်ရှိကဲ့လုံးလားဆိုင်မှကောင်းကျိုးရသည်မိမိအချိန်ကိုတန်ဖိုးမထားတတ်သူသည်သူတစ်ပါး၏အချိန်ကိုလည်းမလေးမစားပြုတတ်၏မိမိအချင်းကိုတန်ဖိုးမထားသည်ထက်သူတစ်ပါး၏အချင်းကိုမလေးမစားသည်ကပို၍ဆိုသည်အချို့သောသူများသည်သူတစ်ပါးအလုံးလုံးချင်းတွင်အရေးကြီးသောအကြောင်းကိစ္စလည်းမရှိပါပဲလျက်အလိုက်ကောင်းဆိုးမသည့်သွားထံပြီးစကားပြောနေတည်းခဏတစ်ဖြုတ်လည်းမဟုတ်မပြန်နိုင်မတော်နိုင်လုံနေတည်းအလုံးလုံးချင်းသူအတွက်အလုံးမလုံရ၍စိတ်စင်းရဲကြီးစွာဖြစ်ရသည်အချို့ဆိုလျင်ရုံးချိန်အတွင်းမှပင်အရေးကြီးသောလုပ်ငန်းတာဝန်များသူ၏ရုံးငန်းသို့သွား၍စကားထိုင်ပြောနေတသည်သက်ဆိုင်ရာပုဂ္ဂိုလ်မှခင်မင်ရင်းနှီးသောတငယ်ချင်းမိတ်ဆွေဖြစ်နေ၍ပြောရမှလည်းခက်သည်အလိုက်တည်တယ်ရန်လိုပါသည်ကျွန်တော်တက္ကသိုလ်ကျောင်းသားဘဝကစာရေးဆရာဒါရိုက်တာကြီးဦးတာထုအိမ်သို့တငယ်ချင်း၃ယောက်နှင့်အတူရောက်ဖူးပါသည်ဆရာကြီးအိမ်ထဲသို့ဝင်လိုက်သည်နှင့်အချိန်ရှိတိုင်းအလုပ်ရှိသည်ပြောစရာရှိလျင်မြန်မြန်ပြောပြီးပြန်မဟုသောနေရန်ပေါ်တွင်ရေးကပ်ထားသည့်စာတန်းကိုတွေ့ရသည်ဆရာကြီးရုပ်ရှင်ခြံထဲမှအလုံများနေသည်သူတပည့်ကဧည့်သည်များရောက်နေသည်ဟုလိုက်ခေါ်သည်ခဏကြာတော့ဆရာကြီးရောက်လာသည်ကဲဘာကိစ္စရှိကြပါသလဲပြောပါဟုဆိုသည်ကျွန်တော်ဘာကစပြီးပြောရမှန်းမသိနှုတ်သက်တော့တငယ်ချင်းတယောက်ကကျွန်တော်ကိုလက်ညှိုးထိုးပြီးဆရာကြီးသူကဆာရေးဘူဝါဒနာပါသူဖြစ်ပါတယ်အဲ့ဒါဆာရေးဆရာချစ်ချင်လို့ဆရာကြီးနဲ့ဆွေးနွေးချင်လို့ပါဆာရေးဆရာဖြစ်ချင်ဆာရေးပါချစ်ချင်ရုံနဲ့တော့မရဘူးကြိုးကြိုးဆာဆာရေးမှဖြစ်မယ်ဒါပဲလားဆရာကစကားဖြန့်နေပြီကျွန်တော်ပြန်ရင်မီဆရာကိုအားနာသည်အဲ့ဒါဆရာကြီးနဲ့တွေ့ပြီးဆရာကြီးရဲ့အကျဉ်းဉာဏ်လေးရကျင်လို့ပါနှုတ်တော်တော်သူကစကားဆက်ဖို့ကြိုးစားနေပြန်သည်အကျဉ်းဉာဏ်လိုခြင်းရဲ့ခမရတို့ရေးထားတဲ့စာမူပါသလားပြပါကျွန်တော်ဖတ်ကြည့်ပြီးအကျံပေးပါမယ်အတော်ပဲဆိတ်ရှိတီးခန့်သောလိုက်ရောမှုဖြစ်ပါသည်စာမူပါသလားကျွန်တော်ပြပါဆရာကြီးကကျွန်တော်ကိုလှမ်းမိသည်အခုတော့ပါမလာခဲ့ဘူးဆရာကြီး
ကျွန်တော်ကခက်လန့်လန့်နဲ့ဖြေလိုက်ရသည်ရေးထားတဲ့စာမှုမပါပဲကျွန်တော်ကဘာအကြံပေးရမလဲကျွန်တော်မှလည်းအလုပ်တွေအများကြီးရှိသေးတယ်နောက်တစ်ခါစာမှုယူပြီးလာခဲ့ပါဆရာကြီးကထိုင်ရမှထားသည်ဟုတ်ကဲ့ပါဆရာကြီးဆိုပြီးကျွန်တော်တို့လေးယောက်ပြန်ထွက်လာခဲ့ကြရသည်အလကားလူကြီးပါကွာပုဂလန်ခွာစာကြီးပါလမ်းပေါ်ရောက်သည်နှင့်နှုတ်သက်တော့ကျွန်တော်တငယ်ချင်းကမှတ်ချက်ချသည်ကျွန်တော်ကိုအလိုလိုက်ပြီးဖော်ဖော်ရွေရွေရင်းရင်းနီးနီးအချိန်မဖြုံးတော့ကြောင့်ကျွန်တော်တို့မကြည်မနက်ဖြစ်ခဲ့ကြသည်နောင်တွေကိုတိုင်းအချိန်နဲ့မြတ်အလုတ်တော်ဝင်နေများလာမှဆရာကိုစာနာနားလည်လာသည်ထိုချိန်ကဆရာသားတို့သည်ရုပ်ရှင်စကားများကိုတကားပြီးတကားရိုက်ကူးနေရသောအချိန်ဖြစ်သည်ဆရာသည်အလွန်အလုံးလုံးသောသူဖြစ်သည်အချိန်တိုင်းကိုတန်ဖိုးရှိစွာအသုံးချပြီးအောင်မြင်သောစာရေးဆရာအောင်မြင်သောဒရိုက်တာဖြစ်ခဲ့သည်အောင်မြင်သောရုပ်ရှင်စကားများစွာထုတ်လုပ်ခဲ့သည်ဆရာစီလာသမျှလူတိုင်းကိုသာအာနာပီလက္ခဏာစကားပြောလျင်တံပိုးရှိသောအချိန်များကိုထိုင်ဖြုံးတီးနေလျင်ဆရာဤမြအောင်မြင်ခဲ့မည်မဟုတ်ပါယခုပြန်စဉ်းစားကြည့်သောအခါဆရာသည်အပြောတိုခဲ့သော်လည်းစေတနာမတိုခဲ့ပါကျွန်တော်မှာစာမှုပါဠိရင်ဖတ်ကြည့်ပြီးအကြံပေးမည်ဟုဆိုသည်အကယ်၍နောက်တစ်ခေါက်ထပ်သွားပြီးစာမှုပြလျင်လည်းဖတ်ကြည့်ပြီးအကြံပေးမည်ဟုခရီးပေးထားပြီးသားဖြစ်သည်အောင်မြင်သောစာရေးဆရာကြီးတယောက်အနေနဲ့စာရေးရန်ဝါသနာပါသူလူငယ်တယောက်ကိုအကြံကောင်းပေးတဲ့ကြောင့်ကုညီတဲ့ကြောင့်ဆရာခံယူသည်ထို့သို့ကုရန်အတွက်တန်ဖိုးရှိသောသူအချင်းကိုဖဲ့ပေးရန်လဲဆရာမှာစေတနာရှိသည်ထို့သောမရေမရာဝါသနာနှင့်တော့ဆရာသည်သူ၏တန်ဖိုးရှိသောအချင်းကိုဖြုံးနိုင်မည်မဟုတ်ပါတကယ်ဝါသနာပါလျင်တကယ်စာရေးပြီးစာမှုကိုရှုလာနိုင်ရမည်ဖြစ်သည်ဒုစာမှုကိုကြည့်မှလဲသူ့ဘဲမြဝါသနာပါပြီးဘလောက်စူးစမ်းထားပြီးပြီးအချိန်နေလားလားဘလို့ရှိသည်ကိုခံမှန်းနိုင်မည်အကြံပေးသင့်သည့်အဆင့်တွင်ရှိမှအကြံပေးရခြင်းသည်လဲအထိပ်ပဲရှိမည်ဖြစ်ပေသည်ဝါသနာပါသည်ဆိုတိုင်းဆွေးနွေးပြီးအကြံပေးနိုင်လျှင်အချိန်ကုန်ရုံသာရှိမည်ဒုချင်းကစာပေဝါသနာပါသူရုပ်ရှင်ဝါသနာပါသူများဆရာထံသို့မြည်မြလာနေကြမည်နီအချိန်ကိုတန်ဖိုးထား၍အလုံးလို့သူအဖြစ်ဆရာဥတာတို့သည်စံမှုနာထားထိုက်သူဖြစ်သည်ဆရာနှင့်ယင်းဤသူတိုင်းဆရာနှင့်အလုံးအတူတွဲ၍လောက်ကန်ဖို့သူတိုင်းသိကြ၍ပြောကြသည်ကိုလေးစားစွာမှတ်သားရပါသည်မရှိတာထက်မတိတာခတ်ဟူသောစကားရှိသည်အလုတ်တော်ဝင်များပြသည့်အရေးကြီးပုဂ္ဂိုလ်များနှင့်တွေ့ဆုံရရင်အချိန်တန်ဖိုးရှိမှုကိုသိတတ်ရန်လိုပါသည်အကြောင်းကြီးငယ်အလျောက်ထိုပုဂ္ဂိုလ်များထံသို့သွားရောက်ရခြင်းများရှိပါလိမ့်မည်ရှိလျင်သွားရနေတာဖြစ်ပါသည်အခြားတယောက်နှင့်တွေ့ဆုံပြောဆိုနေလျင်ဆောင်ဖို့လိုကဆောင်ရပါမည်သူကငါတငယ်ချင်းပဲသူကငါမိတ်ဆွေပဲသူကငါမျိုးကပဲသူကငါဆွေမျိုးပဲစောင့်နေစရာမလိုစွတ်ဝင်တွေ့မှာပဲဟုသဘောမထားတဲ့မှာအချိန်နေနဲ့အချိန်ငါကိုနားလည်လက်ခံရမိတာဖြစ်သည်တွေ့ခွင့်ရ၍တွေ့လျင်လဲမိမိ၏အရေးကိစ္စကိုလိုရင်းတိုရှင်းနှင့်ပြည့်စုံစွာပြောတင်သည်သူကထပ်မေးလျင်လိုအပ်သည်ကိုထပ်ရှင်းပြနိုင်ရန်အသက်ဖြစ်နေရမည်ကိစ္စပြီးလျင်အချိန်ထပ်ဖြုံးမနေတော့ဘဲနှုတ်ဆက်၍ပြန်ထွက်တင်သည်အပြင်မှာကိုလိုစောင့်နေသူတွေရှိသည်သည်သူတို့ကိုလည်းစာနာစိတ်ဖြင့်အချိန်ပေးရအောင်မည်ရှင်နေခဲ့သည်ကွန်ပျူတာခက်ကဘာကြီးတစ်ခုလုံးတိတ်တိုးတက်နေသည်လုပ်ငန်းတစ်ခုနှင့်တစ်ခုပုဂ္ဂိုလ်တဦးနှင့်တဦးအပြိုင်အဆိုင်စူးစမ်းနေကြသည်ထို့သောပြိုင်ဆိုင်ရာတွင်အချိန်မှာအရေးအကြီးဆုံးဖြစ်နေသည်ထို့ကြောင့်အချိန်နည်းနည်းမှာအလုံးများများကိုမြန်မြန်နှင့်ပြီးနိုင်ရန်ကွန်ပျူတာများကိုတီထွင်လာကြသည်ကွန်ပျူတာခက်တွင်အချိန်ကိုအလဟသက်ထိုင်ဖြုံးနေကြလျင်တဦးချင်းသာမကနိုင်ငံရောလူမျိုးပါနောက်ကျကျန်နေတော်မူအချိန်ကိုတန်ဖိုးရှိစွာအသုံးချသင့်ကြပြီ
အချင်းကိုတန်ဖိုးရှိစွာအသုံးချခြင်းတွင်အပြည့်အဝပျော်ရွှင်လွတ်လပ်စွာအနာယူခြင်းလည်းပါဝင်ပါသည်အချိန်တိုင်းအလုတ်ကြီးသာလုံနေရမည်ဟုပုံသေးမှတ်ယူရမဟုတ်ပါတဘာဝအားဖြင့်လည်းထိုကဲ့သို့မလုံနိုင်ပါတိုးတက်သောနိုင်ငံများတွင်အလုတ်လုတ်ချိန်တွင်အလုတ်ကိုတည်ကြကြလုတ်၍နားနေခြင်းတွင်လွတ်လပ်ပျော်ရွှင်စွာအပတရနာပြလိုက်ကြသည်အလုတ်ကိုဟုတ်ဒီပတ်ဒီမလုတ်သူသည်နားရခြင်းဆိုသည့်အရာသာကိုအပြည့်အဝမခံစားရပါတိုးတက်အောင်မြင်မှုကိုလည်းရရှိနိုင်မည်မဟုတ်ပါလူတိုင်းလူတိုင်းအချိန်ဤတန်ဖိုးကိုသိယုံမကအချိုးရှိအောင်အသုံးချခြင်းဖြင့်ကောင်းကျိုးရရှိနိုင်ကြပါစေအခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့စာရေးဆရာလေရင်တာဆော့ချစ်ရေးသားထားတဲ့စကားပေါ်မှာပြီးတော့အတွေ့အမြင်စာအုပ်မှာတစ်ချိန်ရှိကြိုက်လုံလာဆိုင်တို့အမိရတဲ့ဆောင်းပါးလေးကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါရယ်ခင်ဗျာ။နာဆင်သူများအနေနဲ့လည်းဆရာကြီးရေးသားထားတဲ့မူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါရယ်ခင်ဗျာ။နာဆင်သူများအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကြံမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ။